ဆယ်ရှစ်လ29ခုနှစ်ကျွန်တော်တို့ဝိသုဒိမေတတိယဆင့်ပညာဘူမိနေ့တွေသာပိုင်းဆိုင်ရာမှာကျွန်တော်တို့စာမျက်နှာ36ခုညမခုနှစ်ဒုက္ခတိစုတ္တိယနေပြီးတော့ကာမဒုက္ခတိပဋိသင်္တိပါအဲ့တော့ဒုက္ခတိစုတ္တိယနေပြီးတော့ကာမဒုက္ခတိပဋိသင်္တိနှောင်းဖို့ကျွန်တော်တို့ဆက်ပြီးတော့ကြည့်မှာဖြစ်ပါတယ်ကျွန်တော်တို့ညမခုနှစ်လို့ကျွန်တော်တို့တက်ထားပါတယ် အဲ့ဒီနေရာမှာဒုဂရီဘုံကနေတေလွန်ပြီးတဲ့အခါမှာသူဒီလူဘုံနဲ့နှက်ပြီး၆ရာဖြစ်တဲ့ကာမဒုဂရီခုနှစ်ဘုံကိုပဋိသင်္တိနေတဲ့အခါမှာတေကံဤစိတ်အစဉ်နေနဲ့သူဒီမနောဒွါရဝီထိဖြစ်မှာဖြစ်ပါတယ်မနောဒွါရမှာထင်လာတဲ့အာယုန်ဒီအတိတ်ကံတော်၎င်းအတိတ်ကံမနမိတ်အာယုန်တော်၎င်းထင်မှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ကြည့်ရအောင်ပူဇော်ကြည့်ပါမယ် ဒုဂရီဘုံကသူကတေလွန်ခဲ့ပြီးတဲ့အခါမှာကာမဒုဂရီကိုပဋိသင်္တိနေတဲ့အတွက်ကြောင့်သူ့မှာဒုဂရီဘုံမှာတည်နေခဲ့ပေမဲ့သူ့မှာဘာရှိတာလဲဆိုရင်စေပုထအပ်သောကုသိုလ်ကံရှိတယ် စေဘုဝတ္တအကျေကုသိုလ်ကံရှိတာကိုကျမတို့ကဖြူစင်သောအဖို့တုတ်ကပက္ခလို့သုံးမယ်အခုဒီနေရာမှာတကယ်လို့ဒုဂရီဘုံမှာအာဟုသောကံရှိသွားပြီဆိုရင်ဒါဒီမဲညစ်သောအဖို့ဒါပါဠိလိုကန္နပက္ခအဲ့ဒီပုဂ္ဂိုလ်ရေအနေနဲ့ဒီနေရာမှာကုသိုလ်ကံတည်သောလကောင်းကုသိုလ်ကံပြုစီငါရရှိသောကမ္မနမိတ်ဒီလကောင်းဒီမနောဒွါရမှာထင်လာတယ်ထင်လာတဲ့နေရာမှာဤသို့စသည်ဖြင့် မင်းညတော်ဖို့ကျူစင်တော်ဖို့တွေကိုတဲ့လဲလှယ်ထားပြီးအလုံးစုံကိုအရှင်းဤတိက္ကကြီးဖြစ်မှာဆိုရှင်ဤတိက္ကကြီးဆိုပုံစံအရှိကိုပြောသွားတာเนาะဒီပုံစံအတိုင်းမနောဒရမှာထင်လာတယ်ထင်လာတဲ့ကံကမ္မနမိတ်ကိုအာယုံပြုပြီးတော့ဒီနေရာမှာသူကကာမဘုံသားပဲဖြစ်တဲ့အတွက်တရားရုံအဆုံးရှိတဲ့ဇောဝီတိဒီစသည်နဲ့ဒီပုံစံအတိုင်းကြည့်လိုက်လို့ပြောနေတာနားလဲတယ်เนาะတိက္ကကြီး၌ဆိုပြင့်သားဆိုတာအဲ
朱格里波安的比罗苏地梅朱格里苏地比人朱格里比利丹的苏列追查阿贝波安的比罗阿贝波牛为天的追查阿猫安拉比阿猫边那批巴的查查阿贝古要是巴的苏列个查地马高木干皮尼的萨蒂尼个亚梅查查朱格里波马提多马高木干西多波古阿苏阿克比多尼片边苏拉勒西马比亚个比比皮的追今天嘛，父母高母干的，那个干的呢？母高母干嘛？那没的那个，母高我，这里那没的那个，母哪吒啦嘛？今年岁的早，今年岁人抓啦，奶奶表演，母哪吒啦，老的车表演，臭妈母人，阿姑都撇清，阿张撇多，阿爸都阿用的，阿抓啦嘛？今年岁长大的，巧抓啦，我就表抓的，巧抓啦嘛？第一没拿到了呢不得拿到是啊这一来进来呢别手办来进来呢然后都啊臭米肉为一来的大家好今天嘛天拉的报告啊现在这些书记这些臭手嘛这个地方嘛啊周围呢不地单的书记天拉的说都也不地单书记也得把我个这个地书记书记这一路的啊年人啊这不地单的书记叫做第二用的干的没打干那几个没啊这个妈的没几个没所以嘞啊这不地当地也阿用这个路地阿用的干妈的没别手办干妈的没亲的多嘞地你啊嘛抽开比比所以不地当地的啊这些多没嘛抽得有所以别手办地 idea 在没地多不为喏给大家说就把路地干闹就把路也来加速